Hello, my name is Lava. My story is SCN and Jozo. Are you? So now, who is Redmi Buds 5 Pro? Global version, lady, people. The Redmi Buds 5 Pro global version, China version, and the other what is the other one? Redmi Buds 5 Pro, China version, and leather boon and mohawk. Global version, and leather boon and pillar out to your body. Okay, as a solution, general rate, pointy armor. Okay, ကျွန်တော်တို့ကြည့်အောင်ပါ ဒါက Redmi Buds 5 Pro Global version လေးဖြစ်ပါတယ် Okay, ကျွန်တော်တို့ဖောက်ကြည့်ပါမယ် ဖောက်ကြည့်မယ်ဆိုတော့က လာပါပြီ ကိုယ်တိုင်ဖောက်နေရတယ်လို့ခံစားချက်မျိုးလေးရအောင်လို့ကျွန်တော်အသက်နိုင်ဆုံးဗီဒီယိုလေးကိုချိန်ပြီးရိုက်ပေးထားပါတယ်အသွင်ကြိုးလေးပေါ့နော်ပြီးတော့မန်နွယ်စာအုပ်ကလေးဂလိုဘယ်ဗာရှင်းဆိုတော့အင်္ဂလိပ်လိုတွေဖြစ်သွားပါမယ် In China version, no, general nothing John, a young Eregon, a global version, the thing go down, go round, eh? Messuary, where you nine and so roga. The applause, they are gone, eh? Check the coup, bono. Be on our who do a general to a gone, eh? Application on all chalo yare. Okay, deep you live on when, eh? General, a nay on you are. Tabby pouty, I may. Deep on mammy are, daliga, lay the charlie look, me are, bono. Okay, point like me. Okay, go a go pound me the look and I jump you, Liva. Yeah. So I told like me. I think Julia, oh. Purely, Piro Artist Lipa, me, mono. Dimale Artist Lipa, you know. Imagine I could not tow that chain yellow. Ma, Artist Lipa, right? Piro, manual sound clear. Pama, Pama, we bono. Okay, error. Manual lady, Ale. English loop, you guys are all. Deep you net, Melly, oo. General cook, 20 yaw. 20 minute. Okay, 20 messuroga. Ha, lar. China version, no. ခံစားခဲ့ရတဲ့ plastic key ဖြစ်တယ်ဆိုတဲ့ခံစားချက်က global version မှာတော့ပျောက်သွားပြီပေါ့နော် plastic တော့ plastic ပဲ အတော်တော့ချစ်စရာကောင်းနဲ့ leather ပုံစံ plastic leather ပုံစံကိုတက်ချဟိုပဲဖြစ်အောင်လုပ်ထားတာနော် feeling မှာကတော့ဒါကျွန်တော်တို့ဘူးတူဘူးတွေဖြစ်နေတာလွဲလို့အဲကျန်တာမရဘူးโอเคအဲ့တော့အဖြူလေး အဖြူလေးကတော့သူကဖြောင်းလေးပဲအဲဗီဒီယိုမှာလဲအဲ sorry အပြင်ဘူးကောမှာလဲသူပြထားတယ်ပေါ့နော်โอเคဟုတ်ပါတယ်ဖြောင်းလေးပဲပြောင်းပြောင်းလက်လက်ကလေးပါပဲနော်โอเคဟုတ်လာပါတယ်โอเคအဲ့တော့အဖြူလေးကအဖြူလေးအမဲလေးကအမဲလေးလို့ကျွန်တော်ပြောလိုက်မိပြန်ပြီထင်ပါတယ်အဲ့တော့ကျွန်တော်တို့ဒါလေးနှစ်ခုလုံးအောင်ဖွင့်မယ် လာလာလာတဲ့အဖြူလေးရဒါအဖြူလေးရအဖြူလေးထွက်လာတယ်ပေါ့အဲ့လိုပဲအမဲလေးရလည်းအမဲလေးထွက်လာမှာပေါ့ဗျာအမဲလေးရလည်းအမဲလေးထွက်လာမှာပေါ့ဒီပေါ်မှာမာဘယ်ကြောက်သားကိုတွေ့ရတယ်လို့မျိုးအလက်လက်လေးပေါ့နော်လာတယ်โอเคဒီ ပြီးရင်သူ့ရဲ့ tips လေးတွေကစီလီကွန် tips လေးတွေဖြစ်တဲ့အတွက်နားကိုအာနားချမှုပျောက်စေတဲ့အဲကြာကြာတတ်ထားလဲနားကိုမနာသေးဘူးပေါ့နော်ပြီးရင်နောက်တစ်ချက်ကဘာဖြစ်မလဲဆိုရင်ကျွန်တော်တို့အာအတန်လေးလုံမယ်ပေါ့ဗျ Redmi Buds 5 Pro မှာကျွန်တော်တို့အာ noise cancellation mode တွေပါတယ်ကျွန်တော်ဒီအကြောင်းကိုကျွန်တော် post လေးလဲရေးပေးပူပါတယ်နော်ကျွန်တော်တေးချလေးအခု video ထဲမှာလဲဟို ပြန်ပြောပေးပါမယ်ပြန်ပြောပေးပါမယ်ဆိုဒီ video တင်တဲ့အခါမှာလဲ post လေးထဲမှာတေးချလေးပြန်ရေးပေးပါမယ်နော်ဒါ
ါလေးကတော့အဖြူလေးပေါ့ဗျာအဖြူလေးကတော့ဒီမှာအဲသူကလည်းမာပဲကြောက်သားလို့လေပဲနှစ်ခုလုံးကအဲမိုက်တယ်လှတယ်အဖြူလေးအရင် China version မှာသူတို့အနက်ရောင်အောင်ကလေအဲကျွန်တော်ထင်တယ်အဖြူရောင်လောက်လူကြိုက်မများခဲ့ဘူးဒါကြောင့်မလို့သူတို့ဒီ global version ထွက်လာတဲ့အခါမှာအနက်ရောင်ကိုဘူးကုန်ကိုအရန်ပြင်းစရာကောင်းတဲ့အမဲရောင်ပြောင်းမဟုတ်ဘဲနဲ့လေသာလိုလေးလှုပ်ပေးလိုက်တာဒါသူအနက်ရောင်ကိုပို့ပြီးအားပြုပြောင်းခြင်းတယ်လို့အဲထင်မြင်ယူဆရတယ်ပေါ့ဗျ marketing point of view ကကြည့်မယ်ဆိုရင်အဖြူမှာတော့ဒါသူကအဲပြောမယ်ဆိုကျွန်တော်တို့ Apple လိုယူရဲ့ပျောင်ပျောင်လဲလဲလေးဖြစ်အောင်ပဲသူလှုပ်ထားတယ်ပေါ့အဲနောက်မှာတော့ Redmi နဲ့ဒီမှာတော့ကျွန်တော်တို့ဒါ Type C နဲ့အသွင်ရမှာပဲအဲပြီးရင်နောက်တစ်ခုကခလုတ်ကလေးခလုတ်ကလေး reset ချတဲ့ button ခလုတ်ကလေးကဘယ်မှာရောက်သွားပလဲဒီဘေးနားမှာပါနော်မမြင်ရဘူးပျောက်နေတယ်ဒီနားလေးမှာပါနော်ဒီနားလေးမှာပါokay အဲ့တော့အမဲလေးမှာရောအမဲလေးမှာကျွန်တော်တို့ Redmi Bag ဆိုတာ Redmi ဆိုတာလေးကိုကျွန်တော်တို့အနောက်မှာမြင်ရမယ်အဲဒါလေးက Type C ပေါက်လေးဒီဘက်မှာကျွန်တော်တို့ reset ချတဲ့ button လေးပေါ့ဗျာ okay အဲ့တော့ကျွန်တော်မိတ်ဆွေအနက် crazy တွေလည်း black crazy တွေလည်းဒီ Redmi Bag 5 Pro အနက်ရောင်လေးကိုပျော်ပျော်ရွှင်ရွှင်ရွေးချယ်ဝယ်ယူလို့ရပြီအဲလုံးဝတို့တွေကတော့တန့်မှပဲကြိုက်တာဟေးငါကတော့တန့်မှပဲကြိုက်တာကိုရီးယားတော့တန်တန်ပဲဆိုရင်တော့ဖြူလေးကို၍ကိုရီးယားတော့ခမတ်မတ်ပဲဆိုရင်အနက်ကလေးကို၍နှစ်ခုလုံးမိတ်ဆွေရဲ့အစီအမံရောက်ပါတယ် Global version လေးတွေရောက်ပါတယ်ခင်ဗျအားလုံးကိုကျေးဇူးများကြီးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီနေရာမှာရနာဝင်ပြုပါနောက်ရက်တခြားဗီဒီယိုလေးနဲ့ပြန်လာခဲ့ပါမယ်အားလုံးကျေးဇူးများကြီးတင်ပါတယ်ဗျ